အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေနေမြဝတစ္ဆပေးမှာတော့လာပညာတော်ထွက်သွားတဲ့သူပြန်လာအောင်အဝေးကချစ်သူကိုနာကိုပြန်ရောက်လာအောင်လုပ်လို့ရတဲ့ယတရားလေးပဲဖြစ်ပါတယ်တောင်းထားတဲ့ညီငယ်လေးတူအတွက်ပေါ်တော့မြဝတစ္ဆပေးနေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလို့အသုံးချလျောင်းကျွန်တော်မြောင်းပြန်လည်မြဝပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့လာပညာတညာပဲလုပ်လို့ရပါတယ်ဟမ်ဝေးကွာနေတဲ့ကိုယ့်ရဲ့ချစ်သူတွေအဝေးရောက်နေတဲ့ကိုယ့်ရဲ့ချစ်သူတွေအိမ်ကထွက်သွားတဲ့ကိုယ့်ချစ်ခင်နဲ့တက်တဲ့သူတွေဘယ်သူမှဆိုတာသမီးပဲဖြစ်ဖြစ်နော်သမီးစားပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အားဆရာအမျိုးသားထွက်သွားလို့အမျိုးသမီးကထွက်သွားလို့ဘယ်သူပဲဖြစ်ဖြစ်လာပညာလုပ်လို့ရှိရင်ဘလို့စွန့်ထက်စေတယ်လွန်အရန်လဲလွယ်ကူလဲထိလဲထိရောက်ပါတယ်လာပညာမှာလုပ်ရင်ဘလို့စွန့်ထက်စေပါတယ်နော်ဒါကြောင့်လာပညာအတွက်အဝေးကချစ်သူပြန်ခေါ်စေတဲ့ကြီးရရပေါ့နော်အဝေးတွေရောက်နေတယ်အဆက်အသွယ်တွေပြတ်နေတယ်ဆိုလို့ရှိရင်လည်းဒီရာစီစဉ်တို့လုံနေပါတယ်ဟုတ်ကဲ့ဒီရာစီစဉ်လေးကိုနော်ဂဲတူဂဲဘိုင်းတူဘိုင်းအားလုံးအဆင်ပြေတယ် LGBT လည်းလုံလို့ရလဲဘယ်သူမှမဆိုအကုန်လုံလို့ရပါတယ်နော်ဒီကကိုချစ်ခင်နဲ့တက်တဲ့သူတွေကိုနောက်ပြန်လာစေတယ်ကိုနောက်ပြန်ရောက်လာစေတယ်ပေါ့နော်ပြန်ခေါ်စေတယ်အစွန်တက်လာမညာရရပဲဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီရရလုံဖို့အတွက်အချိန်ရတော့ညပိုင်း9နိုင်ကျော်ရင်လုံလို့ရပါပြီကိုနိုင်ကြော်လို့ရှိရင်ကျွန်တော်တို့လာရောက်ကိုဘော်ထိနေတဲ့နေရာတနေရာကိုသွားမယ်เนาะကျွန်တော်တို့ခြံနေတဲ့ရတဲ့အဆင်ပြေတဲ့နေရာပေါ့ဗျာအဓိကကျွန်တော်တို့လာရောက်ထိနေဖို့အရေးကြီးပါတယ်ပြီးရင်မှန်တစ်ချက်တော့ရင်းဖို့လိုပါတယ်ကျွန်တော်တို့မှန်တစ်ချက်ယူသွားမယ်မှန်တော့တိတ်မရှိပါဘူးเนาะ4 5 6ပဲရှိပါတယ်မှန်တစ်ချက်တော့ရင်းရမှာဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်မှန်တစ်ချက်ကိုခွဲပြက်မှာဟုတ်အဲ့တော့ကျွန်တော်တို့တွေမှန်တစ်ချက်ကိုယူမယ်ယူပြီးအဲ့ဒီမှန်ပေါ်မှာအမျိုးသမီးလုံးမယ်ဆိုလို့ရှိရင်နှခန်းနေသုံးမယ်အဲ့ဒီမှန်ပေါ်မှာရဲ့မှာဖြစ်ပါတယ်ဥမာမောင်ဖြူကြာတပရိသာအမ်ပြန်လာပါစေအဲဒါမှမဟုတ်လည်းပြန်ရောက်လာပါစေဒါမှမဟုတ်လည်းအရင်လိုပြန်ချက်ပါစေအဲ့လိုအဆင်ပြေလို့၃ချောင်းမဲ့ရဲ့မှာနော်၃ချောင်းမဲ့ရဲ့နာမည်ရဲ့နေနံရဲ့အဲကိုဖြစ်ချင်တာရေပေါ့ဗျာဥမာကိုကပြန်လာကြရင်လည်းပြန်လာပါစေတကယ်လို့သူ့ကိုအဆက်အသွယ်ပြန်လို့ကြရင်လည်းအဆက်အသွယ်ပြန်လို့ပါစေတကယ်လို့ကိုကိုစိတ်ငားနေတယ်ဆိုလို့ရှိရင်လည်းကိုပြန်ပြီးခေါ်ပါစေစသဖြင့်ရေးလိုက်မယ်အဲ၃ချောင်းရေးမယ်နော်သူ့ရဲ့နာမည်ရဲ့သူ့ရဲ့နေနံရဲ့ကိုဖြစ်ချင်တာရေးမယ်တကယ်လို့အမျိုးသားလုံးမယ်ဆိုလို့ရှိရင်လည်းထုံးနီးတိုင်းမတော့မဖြူအဲ့လိုပေါ့ဗျာမနီစနေသမီးအမြန်ပြန်လာပါစေအဲဒါမှမဟုတ်လဲအရင်လိုပြန်ချစ်ပါစေဒါမှမဟုတ်လဲပြန်ဆက်သွယ်ပါစေစသစ်ပေါ်ပြကိုဖြစ်ချင်တာပေါ့အဲကိုကပြန်ခေါ်စင်နေတယ်ဆိုလို့ရှိရင်လည်းအမြန်ပြန်လာပါစေပေါ့ကိုစီရောစသဖြင့်အဲ့လို၃ချောင်းရေးလို့ရတယ်အမျိုးသမီးကနှခန်းနေနဲ့ရေးမယ်နှခန်းနေအနီရောင်သုံးမယ်အမျိုးသားကတော့မြေယူသုံးမယ်မြေယူလဲရလဲမကပင်အပြရောင်လဲရရယ်နော်တခြားရောင်သုံးလို့မရဘူးအဖြူရောင်သုံးရင်ပိုကောင်းတယ်အမျိုးသားအဖြူရောင်သုံးမယ်အမျိုးသမီးကတော့အနီရောင်နှခန်းနေသုံးမယ်နော်နှခန်းနေနဲ့ပဲရေးမယ်အမျိုးသားကတော့ကျွန်တော်မြေပြူရှိပါတယ်မြေပြူနဲ့ရေးမယ်တကယ်လို့မြေပြူအလွယ်တကူဝယ်လို့မရတဲ့မိဆွေများတော့မကပင်ဆော့ပင်ကြက်ရရသုံးပါအဖြူဟိုပါပေါ့နော်အပြာရောင်သုံးလဲရရပါတယ်တကယ်လို့ collection ဖြူအောင်နဲ့ရေးလဲရတယ်အစင်မီတာနဲ့ရေးကိစ္စမရှိပါဘူးဖြူအောင်နဲ့ပြောင်းဖြစ်ရင်ပြီးတော့ပါပဲဟုတ်ကဲ့ဒါဆိုလို့ရှိရင်ရေးမယ်ရေးပြီးတာနဲ့ကျွန်တော်တို့တွေအဲ့ဒီရေးထားတဲ့မှန်ကိုလာဘောเนาะကျွန်တော်လဝင်းထိန်เนี่ยลามินโยကျွန်တော်တို့တွေလက်ထောင်ပြလိုက်ပါไอ้မှန်เนี่ยထောင်ပြလိုက်ပေါ့เนาะไอ้မှန်เนี่ยထောင်ပြလိုက်ပါထောင်ပြမယ်ချင်းတော့5မိနစ်လောက်ထောင်ပြမယ်ဗျ5မိနစ်လောက်ပေါ့เนาะ5မိနစ်လောက်ထောင်ပြမယ်အဲ့လိုထောင်ပြနေကြအတွင်းမှာမယ်ကိုယ်ကသူ့ရဲ့ပုံကြီးပုံเนาะသူ့ကိုပြန်လာစေခြင်းနဲ့စိတ်ဆန္ဒနဲ့ပြည့်ပြစွာနဲ့စိတ်ထက်နဲ့ပြောမှာဖြစ်ပါတယ်စိတ်ထက်နဲ့ပဲစိတ်ထက်နဲ့ပြောမှာเนาะကိုယ်ကလက်နှစ်ဖက်ကတော့အဲ့မှန်ကိုလမ်းမင်းကြီးကိုထောင်ပြมาဖြစ်ပါတယ်သဘောတော့ပြကျွန်တော်လမ်းမင်းကြီးကိုအကူအညီတောင်းတဲ့သဘောပေါ့အဲ့တော့ဘယ်နေရာပဲရောက်ရောက်ဘယ်ဒေသပဲရောက်သူလည်းတစ်ချိန်ချင်းတော့လက်ကိုကြည့်နေမှာသိချပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့လမ်းပညာမှာဒီကြေတရားလုပ်ရင်တကယ်စွမ်းပါတယ်လုပ်ကြည့်ပါဦးနော်တကယ်ထူးခြားပါတယ်ဒါဆိုလို့ရှိရင်အဲ့မှန်ကိုကျွန်တော်တို့လေလမ်းမင်းကိုထောင်ပြတယ်မဲ5မိနစ်လောက်ထောင်ပြပါထောင်ပြပြီးစိတ်ထဲမှာလည်းပြောနေပဲအဲမမဖြူငါးစီမြန်မြန်လာပါသေးအဲမဖြူငါးစီမြန်လာပါသေးဒါမျိုးလည်းမမောင်နေငါးစီမြန်ပြန်လာပါသေးမောင်နေငါးစီမြန်ပြန်လာပါသေးငါ့ကိုပြန်ဆက်တယ်ပဲစိတ်ထဲမှာတော့ဗျကိုဖြစ်ချင်နေအောင်ဆူတောင်းနေရမယ်လက်ကတော့မှန်တော့လမ်းမင်းကိုထောင်ပြနေရမယ်โอเคဒါဆို5မိနစ်လောက်ရှိသွားပြီဆူတောင်းတာနဲ့5မိနစ်လောက်ပြည့်သွားပြီဆိုလို့ရှိရင်ရပြီဆိုလို့ရှိရင်အဲ့မှန်ကိုပြန်ကြည့်မယ်မှန်ကိုပြန်ကြည့်ပြီးနောက်ထပ်5မိနစ်မှန်ကြည့်ပြီးမှန်ကြည့်ပြီးပြန်ဆုတောင်းမယ်เนาะမှန်ကြည့်ပြီးပြန်ဆုတောင်းမယ်အခုနောက်လိုပဲ
မတ်ဖြူငါးစီမြန်မြန်လာပါစေမောင်ဖြူငါးစီမြန်မြန်လာပါစေငါးနှစ်ကိုအရန်တတိယနေတယ်ငါ့ကိုပြန်ဆက်သွယ်ပေးပါစသဖြင့်ကိုဖြစ်ချင်တာတွေကိုဘောနကိုဖြစ်ချင်တာတွေကိုဆုတောင်းပြန်လာခြင်းနဲ့မိစေများပြန်လာပါစေအဆက်အသွယ်တွေမရဘူးဘယ်မှမမသိဘူးဆိုလို့ရှိရင်လည်းငါ့ကိုဖုန်းနဲ့ပြန်ခေါ်ပါစေပြန်ဆက်သွယ်လာပါစေစသဖြင့်ကြိုက်တာဆုတောင်း5မိနစ်တွင်းမှာကြိုက်တာဆုတောင်းများကိုဖြစ်ချင်တာဆုတောင်းဆုတောင်းပြည့်စီတယ် okay အားလုံးဆုတောင်းနေဆုတောင်းပြီးပြီဆိုတာနဲ့ကျွန်တော်တို့အိမ်မှန်ကိုခွဲပြောင်းมาဖြစ်ပါတယ်ဆူတောင်းပြီဆိုတော့အဲ့မှန်ခွဲပလိုက်ပါဘောက်ကမှန်ခွဲမှဆိုတော့ကျွန်တော်လက်တွေပါရှာမှလဲသတိထားပါတော့ဘလို့ခွဲမဲကြိုက်တယ်လို့ခွဲပါအောက်ကိုချပြီးအပေါ်ကနေအုံနေငယ်နဲ့ထုခွဲလိုက်ပါကြိုက်တယ်လို့ခွဲလိုက်ပါခွဲပြီးရင်အဲ့မှန်ခွဲစားတွေအားလုံးတေချာလေးစုလိုက်မယ်မှန်ခွဲစားတွေအားလုံးတေချာစုလိုက်ပြီးရောအဲ့ခွဲခဲ့တဲ့နေရာမှာပဲကျင်းလင်းတူပြီးတော့မြုပ်ခဲ့ပါဘာလို့ကျင်းမြုပ်ခဲ့မှဆိုတော့နံပါတ်၁ချက်ကအဲ့ဒီမှန်ခွဲစားလေးတခြားလူတွေစုမှဆိုတော့တချောင်းရယ်နောက်တော့ကျွန်တော်တို့ရဲ့အဲဒီညရဲ့လှုပ်လိုက်တဲ့အစီအရင်ရအောင်မြင်ဖို့အတွက်ပေါ့နော်အစီအပြေဖို့အတွက်တခြားလူတွေကိုခေါ်ချင်တာမဟုတ်ဘူးအဲ့တယောက်တည်းကိုခေါ်ချင်တာဖြစ်တဲ့အတွက်ကြောင့်မို့တခြားလူတွေပါလာမှဆိုတဲ့အတွက်ကြောင့်မို့အဲ့ဒါကိုကျွန်တော်တို့မြေမြုပ်လိုက်ခြင်းပဲဖြစ်ပါတယ်မြေမြုပ်လိုက်ပါကျင်းတူးပြီးတော့မြေမြုပ်လိုက်ပါအဲ့မှန်ကွဲစားတွေကိုပေါ့နော်စုပြီးတော့ကျင်းတူးပြီးအဲ့နေရာမှာပဲမြုပ်လို့ရတယ်အစီအပြေနဲ့တော့မြုပ်လို့ရတယ်ပေါ့နော်ဒီကမြေကြီးတဲ့ရောက်တော့ဘယ်အရေးကြီးပါတယ်ဒါဆိုရင်အဲ့ရကနေနောက်ရက်လာပြီးတော့တရနေ့နဲ့စပြီးတော့တပတ်အတွင်းမှာကျွန်တော်တို့စီရောအဆက်တွေပြည့်နေလူတွေကအဆက်တွေရောက်လာစေတယ်ကိုတွေ့ချင်းမြင်ချင်းခေါ်ချင်းတဲ့လူတွေကကိုယ့်ကိုပြန်ဆက်သွယ်လာစေတယ်အဝေးရောက်နေတဲ့ကိုယ့်ရဲ့ချစ်သူတွေကကိုယ့်စီပြန်လာစေတယ်အိမ်ကထွက်သွားတဲ့အမျိုးသားတွေဟာဆရာတမီးအမျိုးသားတော့အိမ်ကထွက်သွားလို့လုပ်လို့ရတယ်အမျိုးသမီးကအိမ်ကထွက်သွားလို့လုပ်လို့ရတယ်ကျွန်တော်လာပြောကြတယ်နော်ခဏခဏအဲ့စီစဉ်လုပ်ကြည့်ပါတကယ်ထူးကြပါလေလွယ်လေလွယ်ကူပါတယ်နော်ဟုတ်ကဲ့ကျွန်တော်တေချာလေးရှင်းပြနေသော်လေကျော်ရှည်သွားတာပါလေကျော်ရှည်သွားရင်တောင်းပန်ပါတယ်မိတ်ဆွေမျိုးအဆင်ပြေခြင်းနဲ့စိတ်ဆန္ဒအပြည့်နေပေါ့နော်ကျွန်တော်မျှဝေပေးခြင်းမဖြစ်ပါတယ်ဟုတ်ကဲ့လောမလေးကလွယ်လွယ်လေးပါပဲမန်တစ်ချက်ကိုင်းမယ်ကိုနိုင်ခွဲလောက်မှာကိုသူ့ရဲ့နာမည်ရဲ့သူ့ရဲ့နေနိုင်ဖြစ်နေတိုင်းရေးမယ်ပင်အဲ့ဒါမန်ကိုလက်မင်းကြီးရော5မိနစ်ပြမယ်စိတ်ထင်းနဲ့စူတောင်းမယ်ပင်အဲ့မန်ကိုပြန်ကြည့်ပဲ5မိနစ်စိတ်ထင်းနေပြန်ဆူတောင်းလိုက်ရတဲ့ပါဇက်ကနေပြောပြီးဆူတောင်းလိုက်ရတဲ့ပြီးအိမ်မန်ခွဲလိုက်မယ်ပြီးအိမ်မန်ခွဲကြလေယူပြီးကြိုက်တဲ့နေရာမှာမြည်ကြည့်တဲ့အဲ့နေရာမှာမြုပ်လိုက်ရတဲ့အဆင်ပြေနေရာကြည်လင်တူပြီးမြုပ်လိုက်ပါဒါပါပဲလွယ်လွယ်လေးပါပဲအဲ့လွယ်လွယ်လေးကိုကျွန်တော်မိတ်ဆွေတို့မနော်အဆင်ပြေပြေလေးအဆင်ပြေသွားအောင်အားလုံးပဲမို့နော်အဆင်ပြေတဲ့အဆင်ပြေခြင်းနဲ့ရွေးခြင်းနဲ့ကျွန်တော်တေချာလေးရှင်းပြပေးနေတာပဲဖြစ်ပါတယ်ဟုတ်ကဲ့ကြည်ရှုနာစင်ပေးနေမိတ်ဆွေအားလုံးလည်းထူးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးလည်းကွဲကွာနေရတယ်ကွဲကွာနေတဲ့ချစ်သူများပြန်နဲ့နီးကပ်ပါစေအဝေးရောက်နေချစ်သူနဲ့ပြန်လည်တွေ့ကြပါစေထွက်သွားလိုက်လူတွေအင်းပြန်လာကြပါစေနော်တာယာပျော်ရွှင်သောမိသားစုလေးဖြစ်ကြပါစေတာယာပျော်ရွှင်သောဘဝခီလန်းလေးရှောက်လန်းနိုင်ကြပါစေခမညာ